အားလုံးမင်္ဂလာပါ UK မှာစီးရဲ့Facebook နဲ့YouTube channel ကနေကြိုဆိုပါရစေ။ချန်ပီယံပြိုင်သက်တွေအားလုံးမင်္ဂလာပါ။ဒီကနေ့ရဲ့နောက်ဆုံးရအင်္ဂါသင်းနေကိုကြည့်ရမယ်ဆိုရင်တော့ဖက်ကွာဒီယိုလာနဲ့မန်ချက်စတာစီးတီးကတော့ပရီးမီယာလီဂ်မှာနောက်ဆုံး6နှစ်အတွင်း5ဂျင်မြောက်ချန်ပီယံဖြစ်သွားခဲ့ပြီဖြစ်ပါတယ်။မန်ချက်စတာစီးတီးကသူတို့ရဲ့စူပါဆန်တေးပွဲမတိုင်ခင်မှာပဲဒုတိယနေရာကအာစ
ဒီမှာဒါခုနှစ်ချိန်မြောက်ရခဲ့ပြီးတော့အမပေးချန်ပီယံဆုကိုကိုးချိန်မြောက်ရခဲ့တာဖြစ်ပြီးတော့ရှိတ်မန်ဆောအေရာမှာသူတို့တို့ကနောက်ထပ်အကောင်းဆုံးမှတ်တမ်းအဖြစ်၃နှစ်ဆိုင်မှတ်တမ်းနဲ့အောင်ပွဲခံနိုင်ခဲ့တာလည်းဖြစ်တယ်။ရီယယ်မက်ဒရစ်အသင်းကတော့လာမယ့်နွေရာသီမှာဘယ်နောက်ခံလူညာနောက်ခံလူပိုဇီရှင်တွေကိုအားဖြည့်ဖို့ပြင်ဆင်နေရင်ဘိုင်မြူးနစ်အသင်းရဲ့ဒါနောက်
ပြန်ဖို့ လုပ်တဲ့အချိန် Premier League club တွေကစောင့်ကြည့်နေတာလည်းဖြစ်တယ် ဒါပေမဲ့ João Cancelo ကို Carlo Ancelotti ကစိတ်ဝင်စားပြီးတော့ ခေါ်ယူဖို့ကြိုးပမ်းလျက်ရှိတယ်လို့ဆိုထားတဲ့ Real Madrid အသင်းကလက်ရှိမှာ သူတို့ရဲ့တိုက်စစ်ပိုက်တဲ့ Richarlison ကိုလည်း target ထားနေတယ် Tottenham တိုက်စစ်မှုက Carlo Ancelotti လက်ထက်မှာ Everton မှာခြေစွမ်းပြခဲ့တာလည်းဖြစ်တယ် အခုလောလောဆယ်မှာ Diaby မှာတရာသီလုံးမှတကိုးပဲ သွင်းနိုင်တဲ့သူ့ရဲ့အနေထားရုံးကန်နေရပေမဲ့ Ancelotti ကတော့ Real Madrid အတွက်သူ့ကိုစိတ်ဝင်စားပြီးတော့ ခေါ်ယူခြင်းလို့လည်းဖော်ပြထားတာဒီလည်းတွေ့တယ် Barcelona အသင်းကလက်ရှိမှာ Joshua Kimmich ကို သူရဲ့နံပါတ်1ပြစ်မှတ်အဖြစ်တာဂက်ထားနေပါတယ်သူပြင်ဘိုင်မြူးနစ်နဲ့စာချုပ်တစ်နှစ်ပဲကြံတော့တဲ့ကီမစ်ကဘိုင်ယန်ကနေဘာဆိုနာကိုပြောင်းရွှေ့ဖို့စိတ်ဝင်စားနေတာဖြစ်တယ်ဒါဘာဆိုနာအသင်းကလည်းနူယာသီးပါစာချုပ်ဘူစကက်ထွက်သွားရင်သူ့နေရာမှာအစားထိုးဖို့အတွက်နံပါတ်1ပြစ်မှတ်အဖြစ်တာဂက်ထားတာလည်းဖြစ်တယ်ဘာဆိုနာအသင်းကတော့ပြီးခဲ့တဲ့စနေနေ့မှာပဲလာလီဂါချန်ပီယံစ
အသင်းနီးပြဂျာဗီဟနန်ဒက်နဲ့ဩခရလာပေါ်တာတို့ကလာမယ့်ရာသီမှာဒီတဲ့ပိုအောင်မြင်မှုတွေရရှိဖို့အတွက်ပြင်မှတ်ထားနေပြီလို့ဆိုထားပါတယ်။ပါရစ်စိန့်ဂျာမိန်အသင်းကသူတို့ရဲ့နီးပြအဖြစ်ဂျိုဆေမော်ညိုကိုတာဂက်ထားနေပါတယ်။ယူရိုပါလီဂ်ဖိုင်နယ်တက်ထားတဲ့မော်ရီညိုကိုရိုမာအသင်းရှိကနေခေါ်ယူဖို့ပီအက်ဂျီကစိတ်ဝင်စားပြီးတော့သူ့ကိုနီးပြခရစ်စတိုဖာဂူတီရဲ့နေရာမှာအစားထိုးချင်နေတာလည်းဖြစ်တယ်။တစ်ချိန်တည်းမှာပဲနာပိုလီအသင်းကိုစီးရီးအမှတ်ပေးချန်ပီယံရအောင်ဆွမ်းဆောင်ပေးတဲ့လူစီယာနိုစပယ်လက်တီကကလပ်တင်းနဲ့လမ်းခွဲဖို့ရှိနေပါတယ်အဓိကကတော့နာပိုလီရဲ့ပိုင်ရှင်ဖြစ်သူနဲ့စပယ်လက်တီကြားမှာဆက်ဆံရေးပြက်ပြယ်သွားတဲ့အတွက်သူအသင်းကနေထွက်ခွာသွားဖို့ပြင်ဆင်နေပြီးတော့သူ့အနေနဲ့နာပိုလီကိုဆွန့်ခွာသွားဖို့ရှိတယ်လို့ဖော်ပြထားတယ်အင်တာမီလန်အသင်းကလည်းအီတလီနောက်ခံလူဘက်စတိုရီကိုတတ်တန်းထပ်တိုးတော့မှာပါ2028ထိတတ်တန်းစာချုပ်ကိုသဘောတူညီမှုရရှိခဲ့တဲ့အင်တာမီလန်နောက်ခံလူကမကြပါချင်တော့မှာပဲတရားဝင်စာချုပ်ချုပ်ဆိုတော့မှာဖြစ်တယ်အာစနယ်အသင်းရဲ့နီးပြမီကဲအာတီတာကနော်ဒန်ဖောရက်စ်ကိုရှုံးတဲ့ပွဲမှာကစားမားတွေအများစွာနေရာအပြောင်းလဲလုပ်တဲ့ပုံကိုကာကွယ်ပြောကြားခဲ့ပြီးလာမယ့်ရာသီမှာသူတို့အသင်းအနေနဲ့လက်ရှိအနေထားတဲ့ပုံမိုကောင်းမွန်တဲ့အဆင့်တန်းမျိုးထိရောက်ရှိဖို့မျှော်လင့်ထားတယ်လို့ဆိုပြီးတော့ဒီရာသီသူတို့အသင်းရဲ့စွမ်းဆောင်ရည်ကိုကျေနပ်မှုရှိတယ်လို့ဆိုလိုက်တယ်။အာစနယ်ကနောက်ဆုံးပွဲမှာဖောရက်စ်ကိုရှုံးလိုက်တဲ့အတွက်မန်စီးတီးကအလိုလျောက်3နှစ်ဆက်ချန်ပီယံဖြစ်သွားတဲ့အချိန်အာထက်ထားအသင်းကတော့နောက်ပိုင်းပွဲတွေမှာတောက်လျှောက်ရုန်းကန်နေရတာဖြစ်တယ်။အာစနယ်သင်းကသူတို့အနေနဲ့ PSV အသင်းရဲ့လူငယ်ကစားမဂျာဗီစီမွန်ကိုစိတ်ဝင်စားနေပါတယ်။ပါရစ်စိန့်ဂျာမိန်မှာကစားခဲ့မှုပြီးဘာစလိုနာရဲ့ကစားမဟောင်းဖြစ်တဲ့ဂျာဗီစီမွန်ကို PSV အသင်းကနေခေါ်ဖို့ပြင်ဆင်နေပြီးတော့အသက်20ရွယ်ရှိတဲ့ကစားမကိုရန်ကအသင်းကိုပြောင်းရွှေ့ချင်နေတာလည်းဖြစ်တယ်။ယူကာဆယ်ကတော့အာစနယ်ရဲ့နောက်ခံလူခီရင်တန်ဒီကိုတာဂက်ထားနေပါတယ်။ခီရင်တန်ဒီကဇင်ချန်ကိုမပါလို့အာစနယ်မှာပါဝင်ကစားခွင့်ရမယ်အရေးကနေအာထက်တာကလစ်လူရှူပြီးပြီးခဲ့တဲ့ Forest ပွဲမှာအရန်ထားခဲ့နောက်ယူကာဆယ်ကသူ့ကိုပေါင်တန်း30နဲ့ခေါ်ဖို့ပြင်ဆင်နေတာလည်းဖြစ်တယ်။ Manchester United အသင်းရဲ့ဂိုးသမား David De Gea ကဟိုတနေ့ကကစားခဲ့တဲ့ဘုံပေါင်းတဲ့ပွဲမှာ clean sheet တစ်ချိန်ထပ်ရတဲ့အတွက် Diaby မှာ clean sheet 18ချိန်ရပြီးဒါရွှေလိုက်အိတ်စုကိုရခဲ့ပါတယ်ဒါဟာဒါဗစ်ဒေဟယာအတွက်တော့2016ဆက်ခွန်ရာသီနောက်ပိုင်းမှာရရှိခဲ့တာလည်းဖြစ်တယ်ယူနိုက်တက်ကတော့လက်ရှိနေထားရဒါချန်ပီယံလိဝင်ခွင့်ရဖို့တော်တော်လေးတည်ကြသွားတဲ့အချိန်လာမယ့်ရာသီမှာသူတို့အသင်းအနေနဲ့ပြင်ဆင်မှုတွေများစွာပြုလုပ်သွားမှာဖြစ်သလို FA Cup မှာပါချန်ပီယံဖြစ်ဖို့တာဂက်ထားနေတယ်ဆိုပြီးတော့အဲရစ်တန်ဟာကဆိုထားပါတယ်လက်ရှိမှာတော့အဲရစ်တန်ဟာအနေနဲ့ဒီရာသီရဲ့ခြေသွမ်းပိုကိုချိန်တဲ့လို FA Cup မှာဖလားနောက်တစ်လုံးနဲ့အဆုံးသတ်ဖို့
ပြစ်ပတ်ထားနေတယ်လို့ဆိုထားတယ်။ Manchester United ရဲ့အသင်းကောင်းဆောင် Harry Maguire အပါဝင်ခြားကစားသမားတွေအများစုကကလပ်ကထွက်တော့မှာပါ Maguire ကလည်း United ကထွက်ဖို့ပြင်ဆင်နေပြီးတော့ Tottenham Hotspur နဲ့ West Ham United အသင်းတွေကသူ့ကိုစိတ်ဝင်စားတာလည်းဖြစ်တယ်။ Chelsea အသင်းကလည်း Van Dijk ဆိုင်ရာပြဿနာတွေကြားကနေမကြမချင်းနဲ့မှပဲကစားသမားတွေကိုရောင်းချဖို့ပြင်ဆင်နေပြီးတော့လာမယ့်ဂျွန်လ30ရက်နေ့မတိုင်မီကစားသမားအများစုရောင်းချရဖို့ရှိတာပါလား။ Chelsea အနေနဲ့အဲ့ကစားသမားတွေကိုရောင်းထုတ်ဖို့အဓိကပြင်ဆင်ပြီးတော့ FFP ရဲ့စီကံတဲ့ဝင်ဖို့တီအစွမ်းကုန်ကြိုးပမ်းနေတာလည်းဖြစ်တယ်။ Chelsea ရဲ့ယာယီနီးပြ Frank Lampard ကတော့အသက်22နှစ်ရွယ်ရှိတဲ့ Haaland ကိုသူပထမအကြိမ် Chelsea နီးပြဖြစ်စဉ်တုန်းကခေါ်ယူဖို့အခွင့်အရေးရခဲ့တယ်လို့ဆိုခဲ့တယ်။အဲ့တုန်းက Borussia Dortmund ကိုမပြောင်းခင်မှာ Chelsea အတွက်ခေါ်ယူဖို့အခွင့်အရေးရခဲ့ပြီးတော့မှသူတို့မခေါ်ဖို့ဆုံးဖြတ်ခဲ့တယ်လို့ဝန်ခံခဲ့တယ်။ Chelsea ရဲ့ဂိုးသမား Adrian Mendy ကတော့လက်ရှိမှာသူ့အနေနဲ့ Tottenham Hotspur အသင်းကိုပြောင်းသွားဖို့ရှိနေတယ်။ Tottenham Hotspur အသင်းကမန်ဒီကိုစိတ်ဝင်စားလို့မန်ဒီကိုတိုင်းကလည်းချက်စီရဲ့စာချုပ်တစ်ကိုညှင်းဆန်ပြီးတော့အသင်းပြောင်းရွှေ့ကျင်လာလည်းဖြစ်တယ်။တစ်ချိန်တည်းမှာပဲလီဗာပူးအသင်းကတော့ Trent Alexander Arnold ကိုသက်တမ်းထပ်တိုးဖို့ပြင်ဆင်နေပါတယ်။ Trent ကလီဗာပူးနဲ့ကာလာရှီစာချုပ်ကြံပေမဲ့ဒါဒီအသည်မှာယာစီပိတ်ခံပြီးအကောင်းဆုံးဆွမ်းဆောင်တဲ့အတွက်သူ့ကိုသက်တမ်းထပ်တိုးဖို့ပြင်ဆင်နေတာလည်းဖြစ်တယ်။လီဗာပူးအနေနဲ့သူတို့အသင်းရဲ့အဓိကကစားသမား Roberto Firmino, Naby Keita, Oxley Chamberlain နဲ့ဒါတစ်ဖက်က James Mina တို့အားလုံးကိုနောက်ဆုံးနှုတ်ဆက်တဲ့နေနဲ့ MV ပွဲပြီးမှလက်ဆောင်ကုန်ပြူခဲ့ကြတယ်ဒီကစားမ၄ယောက်စလုံးကယာတီကုန်မှာအသင်းနဲ့လမ်းခွဲပြီးတော့အလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်ခွာမဲ့သူတွေလည်းဖြစ်တယ်ဘန်နာရိုဆီလ်ဗာကမန်စီးတီးမှာခြေစွမ်းပြနေပေမဲ့လည်းသူ့အနေနဲ့ယာတီကုန်မှာအသင်းနဲ့လမ်းခွဲဖို့စဉ်းစားနေစေဖြစ်တယ်စီတီရဲ့ကွန်းလက်ကစားမက Paris Saint-Germain နဲ့ FC Barcelona အသင်းတွေကစိတ်ဝင်စားပြီးတော့Manchester City ကသူ့ကိုပေါင်တန်း80သေးသတ်မှတ်ထားတာပါ Manchester City နေနဲ့ Emre Laporte ထွက်သွားရင်ဒီနေရာမှာအစားထိုးဖို့အတွက် Leipzig ရဲ့နောက်ခံလူ Guardiola ကိုစိတ်ဝင်စားနေပါတယ် Croatia နောက်ခံလူကိုတန်းတရာလောက်ဈေးသတ်မှတ်ထားတဲ့ချိန် City ကတော့တကယ်လို့များ Laporte ထွက်ရင်ဒီနေရာမှာအစားထိုးဖို့ပြင်ဆင်နေရပါ Tottenham ရဲ့တိုက်စစ်မှု Hurricane က Brentford နဲ့ပွဲမှာ Free Kick တကူသွင်းခဲ့ပြီးနောက် Diaby ပြိုင်ပွဲဆုံးမှာသွင်းဂိုး30ပြည့်ပါတယ် Premier League မှာ28ဂိုးသွင်းခဲ့ပြီးတော့ Diaby သူ့ရဲ့ပြိုင်ပတ်အသင်း25သင်းတိကိုမှတ်တမ်းတင်ဆိုင်ချင်းတင်သွင်းခဲ့တာလည်းဖြစ်တယ်ထော်တန်ရဲ့တောင်ပံကစားမလူကတ်စ်မိုရာကစာချုပ်သက်တမ်းကုန်ဆုံးတဲ့အတွက်အသင်းကထွက်ခွာတော့မှာဖြစ်တယ်အသက်30ရွယ်ရှိတဲ့ဘရာဇီးတောင်ပံကစားမကိုအရှိလေပိုင်းကလပ်တွေကခေါ်ယူဖို့ကြိုးပမ်းနေတာလည်းဖြစ်တယ်ဝက်ဆန်အသင်းရဲ့နီးပြဒေးဗစ်မွိုက်စ်ကယာတီကုန်မှာကလပ်နဲ့လမ်းခွဲပွဲရှိပေမဲ့တကယ်လို့များဝက်ဆန်အသင်းကို Europa Conference League ပြိုင်ပွဲမှာချန်ပီယံဖြစ်အောင်စွမ်းဆောင်ပေးရင်သူအနေနဲ့စိတ်ကြိုက်ဆုံးဖြတ်ချက်ချခွင့်ပေးမယ်လို့ဆိုပါတယ်ဝက်ဆန်ကဒေးဗစ်မွိုက်စ်ကိုပရီးမီးယားလိရလတ်ဆိုးတွေကြောင့်ယာတုကထုတ်ပယ်ဖို့ပြင်ဆင်နေပြီးမဲ့ Europa Conference League မှာချန်ပီယံဖြစ်ခဲ့ခြင်းတော့သူ့ကိုအသင်းမှာဆက်နေမလားအသင်းကထွက်သွားမလားသူ့ရဲ့ decision ပေါ်မှာသာမူတည်မယ်လို့ဆိုထားပါတယ်ညူကာဆယ် United အသင်းကလည်းချန်ပီယံလိဝင်ခွင့်ရဖို့တည်ကြသွားတဲ့အတွက်အပြောင်းရွှေ့အသုံးစိတ်တန်150တိရရှိမှာဖြစ်တယ်အလစိမက်ဆီမန်အပါဝင်ကစားသမားအချို့ကိုရောင်းထုတ်မှာဖြစ်ပြီးတော့သူ့အသင်းဘက်ကထိတ်တန့်အဆင့်ရှိတဲ့ကစားသမားတွေကိုခေါ်ယူမှာဖြစ်ပြီးညူကာဆယ်ကိုလာမယ့်ရာသီဥရောပမှာအောင်မြင်နိုင်တဲ့အသင်းတစ်သင်းဖြစ်ဖို့ကြိုးပမ်းသွားမယ်လို့ဆိုပါတယ်။ Bayern Munich အသင်းရဲ့နီးပြ Thomas Tuchel က Leipzig ကို3-0တကူနဲ့ရှုံးသွားခဲ့လို့သူတို့အသင်းရဲ့ Champion မျှော်လင့်ချက်တော်တော်လေးရေးရင်သွားခဲ့တယ်။ Bayern က Bundesliga မှာ10နှစ်ဆက်တိုက် Champion ဖြစ်ပြီးမှ Thomas Tuchel လက်ထက်မှာရုံးကန်နေရတာဖြစ်သလိုလက်ကျန်နှစ်ပွဲလုံးကိုတစ်ဖက်က Borussia Dortmund က9ပွဲရရင်ဘိုင်ယန်အတွက်17နှစ်အတွက်မှာပထမအဆုံးချိန်ချန်ပီယံဆုကိုလွဲချော်မှာဖြစ်တယ်။ဘိုင်မြူနစ်ရဲ့ CEO ဖြစ်သူအိုလီဗာခန်ကတော့နာဂတ်စမန်ကိုထုတ်ပြီးတော့သူကထက်ခဲ့တဲ့ဆုံးဖြတ်ချက်ကမှားယွန်းတယ်ဆိုတဲ့ report တွေမှာလည်းဖော်ပြထားတယ်။အက်စတန်ဗီလာသင်းရဲ့နီးပြဦးနိုင်အမေရိကလီဗာပူးနဲ့အန်ဖီကွတ်မှာတည်ကြပြီးနောက်ကလပ်သင်းတွေဥရောပဝင်ခွင့်ရဖို့အကောင်းဆုံးအခြေအနေရောက်လာတဲ့အပေါ်ကျင်းနေလည်းရှိတယ်။ဗီလာအနေနဲ့နောက်ဆုံးပွဲ9ပွဲယူပြီးယူရိုပါလိပဲဖြစ်ဖြစ်ကွန်ဖရင့်လိပြိုင်ပွဲမှာဝင်ခွင့်ရဖို့အဓိကပြစ်မှတ်ထားနေသလိုကလပ်ပိုင်ရှင်ဘက်ကလည်းနီးပြအမေရိကိုပေါင်တန်း150လောက်သုံးဆွဲခွင့်ပြုမယ်လို့ဆိုပါတယ်ဒါရီကစိတ်ဝင်စားစရာနောက်ဆုံးရအားကစားသင့်ပါအလို့ကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်